တောင်းမယ်စက္ကမယ်ကျွန်တော်တို့ဒီမှာမိသားစုတွေပေါ့နော်အရာရာချင်းရှင်မကြရအောင်ဝိညာဉ်ခေါ်အပ်ကြရခေါ်ဝိညာဉ်စုချင်းဒီမှာတော့လည်းမကချေတော့အသက်ကိုရစီပြီးခရစ်တော်ရဲ့သာသနာအတွက်တရားသခင်ချစ်သူချင်းမှာသက်တည်ဖြစ်စီတဲ့ခရစ်တော်ပေးသနာတော်ပါကျေရောကိုဆိုင်စောနော်ဟာမွေးရပါမြင်မြင်တရားမဟုတ်ပါဘူးသူ့အသက်9နှစ်သားလောက်အထိမျိုးလုံးအကောင်ပဂရီနဲ့ကလေးဘဝကိုဖျက်ဆီးခဲ့ရသူဟာဒါမဲ့ဆိုင်စောနော်လေးဘဝအမောင်ထဲမှာဖျက်ဆီးရဖို့အကြောင်းတရားကဖန်လာပါတယ်ဒါတော့ကချင်တနက်ကင်တိုင်းရင်တော်မှာအရာခံဘိုးဖြစ်တော်ဝန်ထမ်းဆောင်နေတဲ့ဆိုင်စောနော်ရဲ့ဖခင်ဟာမြမတက်မတော်နဲ့ဗမာပြည်ကွန်မြူနတီပါတီတို့ရဲ40ကြာဖြစ်ပွားခဲ့တဲ့ကိုလုံးဟိုပန်တိုက်ပွဲတွေမှာကြာဆုံးသွားခြင်းမှာပဲ။ဖခင်ကွယ်လွန်ပြီးသုံးတဲ့အကြံမှာတော့ဆိုင်းစောနောင်လေးရဲ့မိခင်နောက်အိမ်အောင်ပြုတ်လိုက်ပါတယ်။ဒီလိုမိခင်ရဲ့နောက်အိမ်အောင်ပြုတ်လိုက်မှုကဆိုင်းစောနောင်ဘွားရဲ့ကြံတန်းတဲ့နေဆက်အစလို့ပြောမယ်ဆိုရင်လည်းမမှားပါဘူး။ဆိုင်းစောနောင်ကိုနှစ်သားအရွယ်မှာတော့တစ်တပင်ရဲ့အစေးကြောင့်လင်းအောင်နေနဲ့လမ်းခွဲလိုက်ရပါတော့တယ်။သားမတော်တဆမှုတစ်ခုမဟုတ်တလို့တိုက်ဆိုင်မှုလည်းမဟုတ်ခဲ့ပါဘူးအဲ့ဒီနေ့ကဆိုင်းစောနောင်နေမကောင်းဖြစ်နေတာပါကန်ဆိုးစွာနဲ့ကြံမောင်းတော်မှနေအောင်နဲ့မိခင်ကလည်းအိမ်မှာရှိမနေပါဘူးဒီချိန်ပထွေးဖြစ်သူကလူကြီးတယောက်ရဲ့အင်အားကိုရစက်ရုံမှမှုမှအသုံးပြုပြီးပူလောင်ပြက်ရှတဲ့တံဆောင်းဆေးတွေနဲ့ကလေးတယောက်ရဲ့အနာဂတ်ကိုမောင်းမိုက်စေခဲ့ပါတော့တယ်ကျွန်တော်ရဲ့ရင်ပတ်ပုံမှာခွာပြီးတော့အဲ့လိုကလေးဘဝမှာကျွန်တော်မျက်စိကိုခတ်တာပါလေခတ်တာတော့ဆရာရဲ့အဲဒီကျွန်တော်တို့တစ်ဖက်တွေပဲခတ်တာပဲနောက်နှစ်ဖက်လုံးဖြစ်သွားဖက်ခတ်နေတဲ့အချိန်မှာမျက်လုံးကသွေးနဲ့မျက်ရည်ရောအကုန်လုံးမျက်ရည်ရောအကုန်လုံးပေါက်ထွက်လာပြီးတော့အဲ့လိုမစိမစံခံစားရတာပါလေအဲ့လိုမစိမစံခံစားရတဲ့အချိန်မှာကျွန်တော်အော်အော်တဲ့ခါကျတော့ကျွန်တော်တို့တောရွာဆိုတော့လေရင်းတော့ကျွန်တော်တို့မဖွင့်ပြတဲ့နောက်ကကျူကိုဆိုတော့အဲယူရဆိုတော့တူရနဲ့တူရအင်တေးနဲ့တည်းနီးဝေးပါတယ်အဲ့အချိန်မှာဟိုအော်တဲ့ခါကျတော့သူတို့ကကျွန်တော်အဲဘေးနပ်ပဝင်ချင်တဲ့ခေါ်လာကြည့်တယ်အာမျက်စိကသွေးနဲ့အဲ့လိုမျိုးဖြစ်တဲ့ခါကျတော့ကျွန်တော်နမ်ခမ်စီယုံပို့လိုက်တော့လေစီယုံကဆင်းလာတော့ပထွေးဖြစ်သူလည်းအိမ်မှာမရှိတော့ပါဘူးမိခင်ဖြစ်သူနဲ့နည်းနည်းလောက်ကျူကိုမှနေထိုင်ရင်တနေ့မှာတော့ရန်ကုန်မှာဆေးကုပ်ဖို့မိခင်ကပြောလာပါတယ်ဒီလိုနဲ့နန်းခမ်းပူတာကနေတာအမိနေအောင်ထွက်လာရင်မန္တလေးပူတာရောက်မှာတော့ဆိုင်းစောနောင်ရဲ့ကန့်ဆွမှုတွေကတကြောပြန်လာပါတယ်။မျက်စိကူမဲဆိုတော့ခေါ်လာတာခေါ်လာပြီးတော့ကျွန်တော်တို့မူဆင်းနန်းခမ်းနေခေါ်လာပြီးတဲ့နောက်ပိုင်းမှာအဲဒီကျွန်တော်မန္တလေးပူတာရောက်တဲ့ခါကျတော့ကျွန်တော်လည်းအချင်းချင်းပေါ့လေတာရဲ့လိမ္မာနေပါတာရဲ့လေးလေးမမနေပါဆိုပြီးတော့ကျွန်တော်အဲ့လိုမျိုးကျွန်တော်မာရပါလေနေမာတဲ့ခါကျတော့အချိန်မှာကျွန်တော်ကဟုတ်ကဲ့ပါသူ့ရဲ့အချမ်းစီကျွန်တော်မသိနိုင်ဘူးလေမသိနိုင်အောင်ဆိုတော့ဟုတ်ကဲ့ပါဒါပဲကျွန်တော်ပြောနိုင်တယ်ပေါ့လေဒါပေမဲ့အဲ့ဒီမှာကျွန်တော်အမေကယထာထွက်တဲ့အချိန်လေးမှာပေါ့လေအမေစိတ်တောက်ဝင်လာအောင်ဆိုတော့အဲ့ဒီမှာယထာဘုံမှာဆင်းကျနေခဲ့တာကန်ဆုမတော်ရကူတော့မိုးကလိုက်လို့ရွာခဲ့ပါပြီမြင့်မြင့်ဘောကနဲ့ယထာရဲ့ခေါဆောင်ရလိုက်ပါရင်ဇာတိမီနဲ့တဖြည်းဖြည်းဝေးတဲ့ဝေးလာခဲ့ပါတယ်ဆိုရဲအကောင့်တစ်ခုကတော့ယထာဘုံမှာပါလာတဲ့တက်မတော်သားတွေကကြံမာရေးမကောင်းရှာတဲ့ပြီးတော့မိဘရဲ့ဆွန့်ပစ်ခြင်းကိုခံလိုက်ရတဲ့တနာစရာမျက်မြင်ကလေးငယ်တယောက်ကိုမင်္ဂလာတော်စစ်စေးယုံကိုပုတ်ပီးလိုက်ပါလေမင်္ဂလာတော်စစ်စေးယုံမှာရှက်လက်လောက်စေကုသမှုခံယူပြီးပျောက်ကင်းတော့စိတ်တသားတွေရဲ့အကူအညီနဲ့ကျူကုန်မှရှိတဲ့မိခင်စီပြန်သွားခဲ့ပါတယ်ဒါမဲ့သူ့ရဲ့မျိုးလင့်ချက်တွေကမိခင်ဆုံးမသွားပြီဆိုတဲ့အမင်္ဂလာသတင်းအောက်မှာပြောကြပျက်စီးခဲ့ရပြန်ပါပြီကျွန်တော်ဘဝတစ်ခုလုံးကဟိုမိကိုစရာအာကိုစရာမိသားပဲလေမိကိုစရာအာကိုစရာမိသားပြီဆိုတော့ကျွန်တော်အဲ့ဟာလုံးဝငိုရှပလက်ပြီးတော့ကျွန်တော်ဘယ်လိုကျွန်တော်မျက်မြင်နေကြောက်နေတယ်ဘယ်လိုခီးဆက်မလဲကျွန်တော်ဘယ်လိုဆက်သွားရမလဲဆိုတော့ကျွန်တော်ဒီစိတ်သက်သာတွေကိုကျွန်တော်ပြောပြတဲ့ခါကျတော့စိတ်သက်သာတွေကသူတို့လည်းကျွန်တော်ငူတာတိတော့စိတ်မကောင်းဖြစ်လာမသိဘူးဆစ်ဆေးရုံပြန်ခေါ်လာတာဒါမဲ့ယောဂပျောက်ကင်းသွားတဲ့သူ့အဖို့ဆေးရုံမှာဆက်နေဖို့ခွင့်ရမရတော့ပါဘူးဒီလိုအချိန်ဒီမှာမင်္ဂလာတော်ရေစကန်ကသူ့ကိုဖြစ်နိုင်တဲ့နည်းနဲ့ကူညီခဲ့ပါတယ်သမီးစားရအောင်ယေရှုရအောင်ဟ
ဆိုတော့သူကအချမ်းဟိုလုတ်ပြီးလိုက်တာဘယ်လိုလုတ်ပြီးလဲဆိုတော့380ပုံမှန်လီတက်ပြီးတော့အင်းနှခုမှုဆိုတော့သူကပုံမှန်လီတက်ပြီးတော့အဲဘော်ဒီမှာကြီးတော့ကျွန်တော်အချုပ်ထဲထဲတာအဲ့ဒီမှာကျွန်တော်ကအချုပ်သားကိုတာရတာဗောလေသမင်းစားဖို့တောက်ဖို့အဲ့ဒီအချုပ်ထဲမှာကြီးရှူရတယ်အလိုမျိုးလေးတွေဗောလေအတွေ့အကြုံလေးတွေကျွန်တော်အဲ့လိုလေးတွေ့ရတယ်အချုပ်ထဲမှာနည်းနည်းလောက်ကြတော့သူ့ရဲ့
ဝဲချင်မျက်မမြင်ချောင်းကိုပို့လိုက်ပါတယ်ခွဲကြံမြင့်မြင့်ကြောင်းမှာချူကြလွန်းတဲ့အပြင်လောကအကြောင်းကိုစူးစမ်းခြင်းစိတ်အရမ်းများနေတဲ့သူကိုအကြောင်းကြီးကသိမကြည့်တော့ပါဘူး။ဒါမဲ့ဒီတစ်ခါသူကံမဆိုးတော့ပါဘူး။မြင့်မြင့်ကြောင်းကနှလုံးသားလာတဲ့အင်္ဂလိပ်စာဆရာမဒေါက်အလစ်ဘက်ကသူ့ကိုပြန်ပိုင်ဝင်စားလိုက်ပါတော့တယ်။ตัวจ้ําใหม่ยังโหมะก้าวเนาะเจ้าอุเสียยะแหละไต่บรอตู่เจ้ามามะท้าจินบ่เอ้าลุผิดละรออันดีแลตาวินอยู่ไล่มั้ยขอไล่มั้ยสรแล้วอันดีขอไล่ตาดิเนาะไอ้ยะโหมีตาสุรินะแหละต่ายบินบรออะตัวเราก็แหละโหตะบ้อตู่ดาบ่เนาะอทุทะเพียงอมูตาก็แหละเซยงมาอลุลุเนะลิลุลุเนะรอตูก็แหละโหตู่ตันย้อเซนชื่อเอ้าตูก็แหละไอ้โหရင်ကြပ်ပန်းနာနဲ့ပဲအဲအမျိုးသားလက်ထက်မှလည်းသူနေခဲ့ရဘူးပဲပေါ့မွေးစားမိသားစုပေါ်တည်တတ်မှုရှိပေမဲ့ဆိုင်းစောနောင်ကျမ်းမာကြီးကောင်းလာတော့သူမွေးစားအမေဒေါ်အဲလစ်ဘက်မပြောပါတော့တဲ့စိတ်ညစ်စရာလေးတွေတော့ကြုံခဲ့ရပါသေးတယ်ကျမ်းမာကြီးကောင်းလာတဲ့ခါကျသူကငြိမ်ငြိမ်မနေဘူးအရန်အလုတ်လုတ်တယ်အရန် active ဖြစ်တယ်လေဟိုကလုတ်မယ်ဒီကလုတ်မယ်မီးပြင်မယ်ဆိုတော့အဲမီးဆိုတာလျှက်စစ်မီးဆိုတာအန်ဒီရှိတယ်လေအဲ့ဆိုအရန်စိတ်ညစ်တယ်စိတ်လည်းပူတာပေါ့အဲ့ဒါမျိုးတွေနောက်သူကဟိုလမ်းလက်တအားထွက်တယ်အဲ့လမ်းထွက်လွားကြီးလို့လေအဲ့ကြောင်းအုပ်ကြီးကမကြိုက်လို့ကြောင်းထုတ်ပစ်တဲ့အပိုင်လည်းပါဒီလိုနဲ့ဘွားကအမောင်ထဲမှာယုံကြည်ချက်အပြည့်နဲ့ဖြတ်တန်းရင်ကိုဆိုင်စွန်းတော်အသက်35နှစ်မှာတော့ပျော်ရွှင်စရာအချုပ်ကွတ်တစ်ခုဖြစ်ပေါ်လာခဲ့ပါတယ်ဒါကတော့အမောင်ထဲမှာအထီးကျန်နေတဲ့သူ့ဘွားကိုနှွေးထွေးတဲ့လက်တစုံကလာရောက်ထွေးပွေးလိုက်မှုပါပဲဟုတ်ပါတယ်ကိုဆိုင်စောနောင်မိဘကျေးဇူးနဲ့အိမ်အောင်ကြသွားပါပြီပြောင်းလဲလာတဲ့ခကလာအခြေအနေရဲ့ကြီးလေးတဲ့အိမ်အောင်တာဝန်ရဲ့ကိုထမ်းဆောင်မှုသူမျက်မျက်မြင်ကြောင်းမှတင်လာတဲ့ပညာရည်တကမကူညီနိုင်တော့ပါဘူးချင်းကလေးထိုင်ဆိုတဲ့အတိုင်းဒါလည်းအခုချင်းခစ်တော့မဟုတ်တော့အရင်ခက်ခဲတော့ချင်းတစ်ခုချင်းရဖို့ရရမတန်ခက်ခဲတော့ပြီဆိုတော့ဒီချင်းနဲ့ပတ်သက်တော့နည်းနည်းကျွန်တော်စွန့်လိုက်ပါလေခုလိုခေစံဘာသာဝင်တယောက်ဖြစ်တဲ့ကိုဆိုင်စွန်းတော်ဟာဇနီးနဲ့တမီးနှစ်ယောက်ရဲ့စာဝတ်နေပညာရေးအတွက်ခရစ်ယာန်ဓမ္မစာပေတွေကိုဘာသာဝင်တွေစီဖြန့်ဖြူးတဲ့အလုပ်ကိုလုပ်ကိုင်ရင်းဘဝတိုက်ပွဲကိုဆင်နွှဲနေပါတယ်ဒီလိုသွားလာလုပ်ကိုင်နေရတဲ့နှစ်စီအလင်းမရရှာတဲ့သူ့အဖို့တချို့အခက်အခဲတွေကိုတော့ရင်ဆိုင်ရတာရှိပါတယ်အောင်ကြပြီးတဲ့နောက်ပိုင်းမှာစားဝတ်နေရလဲပူကြီးလာလဲပူခက်ခဲလာတယ်ဆိုတော့သူကကလေးရလဲနှစ်ယောက်ဖြစ်လာပြီဆိုတော့လေတမီးလေးရနှစ်ယောက်ဆိုတော့ကျွန်တော်ကပူရှာတော့ဒါပေမဲ့ပူရှာတဲ့ခါမှာဒီသွားရေးလာရေးကကျွန်တော်ဇနီးတွေကလဲလက်ချေလေးတွေကတိတ်တော့အာမတန်ဘူးလေပူပူလီလိုဖြစ်တယ်ဆိုတော့ဒါပေမဲ့ကျွန်တော်ဇနီးမောင်နှံကတော့ဒီလိုပဲဖျားပြီးတဲ့ခွန်အားလေးနဲ့ပဲကျွန်တော်သွားချတာပဲตอนแรกมาโหบลูถั่วละแล้วอีนูก็เราเจอที่เนี่ยบ้องส่งตั๋วละบ่ดิเนี่ยบ้องส่งดิมิตรตําหนินี่ถั่วละพี่ဆိုလို့ရှင်เนาะจองเนี่ยบ้องส่งตั๋วยาละน้าเลมရှိတယ်กาตมาရှိတယ်လို့น้าเลมမရှိတယ်กาตมาရှိတယ်น้าเลมမရှိတယ်กาตมาဆိုတာသူတို့พาสเซนเจอร์ลุอ่ะละบ่ดิขี้တယ်ลุอ่ะละအပိုင်းတယ်ဆိုတော့ကျွန်တော်တို့မျက်မျက်မြင်နေကိုတင်တဲ့ခါကျတော့သူတို့อ่ะဟိုဒေါ်လာထွက်တာဗောလေဒေါ်လာထွက်တော့ကားပေါ်ရောက်တဲ့ခါကျတော့ကျွန်တော်ကားပေါ်ရောက်တဲ့ခါကျတော့ဟို
စပယ်ရနေပြီးတော့ driver ကိုလှမ်းပြီးတော့ပြောတာအဲ့လိုအီချာကွေးတွေကိုမတင်နေနဲ့တင်ချရတာရန်ကုန်လေးကိုဥစားပေါ့လေသူတို့အတွက်လက်ဝဥစားကတိကောင်ဖြစ်တယ်ဒီအတွက်ညီငွေစိတ်ပြချင်းတော့သူမှမရှိပါဘူးဒါမဲ့နိုင်ငံတော်ကသူတို့လိုဘဝတူမျက်မမြင်နေရဲ့ရက်တိမှုအခက်အခဲတွေကိုကိုကြီးဖြစ်ချင်းပြိမဲ့ဆိုရင်ကောင်းမယ်လို့တော့ခဏခဏသူစဉ်းစားဖို့ပါတယ်တန်ဆွမ်းဆိုတာကတော့အမတန်တာကတော့မင်းကလေးတစ်ချီယောက်ျားလေးတစ်ချီကြရမယ်ဒါပေမဲ့အဲ့ဒီအထဲမှာကျွန်တော်လည်းပါကြတာပဲဒါပေမဲ့အဲ့ဒီမှာကျွန်တော်တို့အစိုးရအနေနဲ့ပေါ့လေကျွန်တော်တို့မတန်ဆွမ်းသူတွေအတွက်ပေါ့တိတကျွန်တော်တို့အစီအစဉ်ပေးပြီးတော့ပေါ့လေဟိုသာဒီကားဈေးနှုန်းတွေတတ်နိုင်လို့ရှိရင်တော့ကျွန်တော်တို့သွားတဲ့လာတဲ့နေရာမှာဒီ free ဒီ free vehicle ကောင်းတော့ပေါ့လေဒီဒီကားကားမီပဲနဲ့ဒီနေ့ဒီ free တင်သွားပေးဖို့အဲ့လိုလေးလုပ်ပေးတင်တာပေါ့လေဒါကျွန်တော်တူတူကြတယ်မဟုတ်ပေါ့လေဒါပဲအားလုံးမတန်တဲ့လူအားလုံးအတွက်ပေါ့လက်ရှိမှာတော့မူကြိုတက်နေတဲ့၄နှစ်ရဲ့တမိတယောက်နှစ်နှစ်ရဲ့တမိတယောက်ဘဝလက်တွေ့ပေါ့ဇနီးတဲ့တို့အတွက်လောကဓာတ်ရဲ့ခက်ခဲမှုတွေကိုရင်ဆိုင်ရင်အင်အားပြည့်နေဘဝခီကိုရှောက်လန်းနေပါတော့တယ်